တာကူတော်လားထန်းကူတော်လားတကူးလာရဲ့လို့တတ်မှတ်ဆိုးမှုပြုကြရတဲ့ຫນွေလမှာမဟာသကြံမင်္ဂလာပွဲသဘင်ကိုဆင်ရင်ကျင်းပခဲ့ကြတာဟာဖြင့်ပကံခေတ်ကစတင်ခဲ့တယ်လို့ယူဆလို့ရပါတယ်ရှင်အင်းဝခေတ်ကိုကူးပြောင်းလာတဲ့အခါမှာလဲတကြံရေပွဲသဘင်ကိုဆင်လာမပြည့်ဆက်လက်ကျင်းပခဲ့ကြပါတယ်မဟာတကြံပွဲတော်ဟာဖြင့်မြန်မာတို့ရဲ့12လရာသီပွဲတော်များထဲမှာပျော်ရွှင်စရာအကောင်းဆုံးပွဲတော်လို့လဲပြောလို့ရနိုင်ပါတယ်ရှင်ကုန်းမောင်ခေတ်မှာလဲတကြံမင်္ဂလာရေသဘင်ပွဲကိုဆက်လက်ကျင်းပခဲ့ကြပါတယ်အများပြည်သူတို့တခဲနဲ့ဆင်နွှဲလေးရှိကြတဲ့ရေပွဲသဘင်မှာဂီတသုခုမအနုပညာရှင်များဟာအနုပညာဝန်တာကျေပြွန်စွာနဲ့ပါဝင်ဆင်နွှဲကြတယ်လို့အဆိုရှိခဲ့ပါတယ်ပြောင်းသာတူလေးမှာပြောင်းလဲမို့လှမ်းကပြောင်းတဲ့ကြစေဘတော်ဘူးလေးတွေပန်းသင်ထားသူကြီးကောင်းမလေးမော်လို့ဘတော်ဘူးလေးတွေပန်းသင်ထားသူကြီးပြောင်းပြောင်းရွှင်ရွှင်ပြီးမုတ်ကြတဲ့ပွဲမှာမုံမုံကြတဲ့ပန်းတော်ဘူးတွေပဲရာဒီချင်းမီလမ်းပွင့်ခဲ့တဲ့ဘရောင်းကိုပန်းစင်မရဲ့လာတဲ့မှာမို့မိုးကြီးရဲ့ဖျောက်လာပန်းပွင့်မှုရာယူကြတဲ့တင်ရံခါလမ်းဆန်းတဲ့မိုးရဲ့မိုးပြင်းလေးဘရောင်းပန်းပွင့်ရုံဆိုရုံပြန်ပဲအောင်မိုးပြင်းလေးကျွမ်းဝင်ပလဲရီငွေစင်သွန်းလောင်းကပင်အတီးမောကခုံငိမ်ညောင်းလို့ရင်ဒီနှစ်သက်တွင်ကြည်လင်ရွှင်လန်းချမ်းမြေပါစေခြင်းဆုံးတော့မေးမရတဲ့တကြံတွင်မောပန်းမတော်ဝေလွင်မြမရင်ကျေးမှုတာရေသပင်တူပေါ်တူတွင်ရင်နီကကျွမ်းဝင်ပလဲရီငွေစင်သွန်းလောင်းငါပင်အတီးမောကခုံငိမ်ညောင်းလို့ရင်ဒီ
ဆုံးတော့မေးမရတဲ့ကြံတွင်မောပန်းမတော်ဝေလွင်မြမရင်ချေမှုတာရေတပင်တူပေါ်တူရဲရှင်နီကကျွမ်း老马，你是谁吧？谁？你把谁？